Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ့်ဥစ္စာဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အဝါရောင်ဖြစ်နေပါတယ်အဲ့ဒီအဝါရောင်အစင်းအဖြစ်အောင်ဘယ်လိုပြည့်ပြည့်သွားရမလဲဆိုပြီးဒီနေ့ဒီ video အားလုံး step by step လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမှာဖြစ်ပါတယ်ပြီးလို့ရှိရင် page quality အဝါရောင်ဖြစ်တော့ခဲ့ပြီဆိုကျွန်တော် Facebook team ကို request တွေပြုတင်ပြီးစတဲ့အောင်လုပ်တော့မယ့်အတွက်ကြောင့်မို့ request တွေပြုတင်ဖို့ဒီနေ့အားလုံးကျွန်တော်ပြောပြပေးမယ်နောက်တစ်ခုကဒီ page owner တင်ထားတဲ့ video မှာလည်းအားလုံးက original ဖြစ်တဲ့သူကိုယ်တိုင်ဒီစပိုးမှုလုပ်တဲ့ဥစ္စာနဲ့ပတ်သက်ပြီး video ရိုက်ပြီးတင်တယ်အဲ့ဒီ video မှာဘာကြောင့်page quality အဝါဖြစ်တော့ခဲ့ရတယ်။ဘာကြောင့် copyright လာရတယ်ဆိုမှဒီဗီဒီယိုမှာအားလုံးအဆုံးကျွန်တော်ပြောပြပေးမယ်။အဲ့အတွက်ကျွန်တော်သူ့ရဲ့ page quality ကျွန်တော်တစ်ချိန်တော့ပြပါမယ်။ Okay ဒီမှာတစ်ချက်ကြည့်မှဆိုရင်တော့ page has some issue ဆိုမှ page quality အဝါဖြစ်နေတယ်။အောက်မှာတစ်ချက်ကြည့်မှဆိုရင် community standard violation ဆိုပြီးလာတာပါတယ်။ဒီအောက်မှာ copyright တင်ခြင်းထိထားပါတယ်။ဒီ page owner ကျွန်တော်ပြောတာတော့သူ့ရဲ့ဗီဒီယိုအားလုံး original ဖြစ်တဲ့သူ့ရဲ့ကိုယ်ပိုင်ဗီဒီယိုဖြစ်တဲ့ဘာကြောင့် copyright လာလဲဆိုရင်သူ့ရဲ့ page မှာတင်ထားတဲ့ဗီဒီယိုမှာအားလုံးကျွန်တော်အသေးစိတ်စစ်ဆေးတယ်။ဗီဒီယိုအားလုံးကျွန်တော်တစ်ခုချင်း edit လုပ်မှဖွင့်ကြည့်တဲ့အချိန်မှာသူ့ရဲ့ page မှာနောက်ကတခြင်းထည့်ထားတယ်အဲ့ဒီနောက်ကတခြင်းက YouTube channel က download ဆွဲပြီးအခြား application က download ဆွဲပြီးမှဖြန့်ဖြန့်ကလုပ်မှသူ့ရဲ့ page မှာတင်တဲ့အတွက်ကြောင့်အဲ့ဒီနောက်ကတခြင်းနဲ့ copyright လာတယ်ဗီဒီယိုတော့ original ဖြစ်တဲ့ဒါပေမဲ့တခြင်းကြတော့အခြား application နဲ့ download ဆွဲပြီးထည့်တဲ့အတွက်ကြောင့်သူ့ရဲ့ page မှာ copyright လာတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝထည့်လို့မရဘူးတကယ်လို့ကျွန်တော်တို့ရဲ့ page မှာနောက်ခံတခြင်းထည့်ချင်တဲ့ဘာညာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Facebook Creator Studio တစ်ချက်တော့အဲ့မှာ creativity tool ရှိရဲ့အဲ့အတဆင်း download ဆွဲပြီးမှအဲ့ဒီတခြင်းပဲ download ဆွဲပြီးကျွန်တော်တို့နောက်ခံတခြင်းထည့်ပြီးမှဒီတင်တော့လို့ရတယ်ပေါ့နော် no မဆိုလို့ရှိရင်တော့အခြားနေရာအခြား application အခြား YouTube channel ကတခြင်းတွေ download ဆွဲပြီးဖြည်းဖြည်းလို့ထည့်သွားမယ်ဆိုလို့ရှိရင် page အတွက်အနည်းနဲ့အမြင် strike တွေထိဖို့နိုင်တယ်ဒီဥစ္စာကျတော့ပထမအကျဉ်း strike လာတဲ့ဖြစ်တယ်တကယ်လို့ကျွန်တော်ဒီနောက်ခံတခြင်းနဲ့ strike လာတဲ့အတွက်ကြောင့် page quality အဝါဖြစ်သွားခဲ့တယ်တကယ်လို့ video မှာ strike လာမယ်ဆိုချက်ချင်း page quality အများဖြစ်မှ post တင်အပိုင်းနဲ့ပြေးသွားခဲ့တယ်ဒါမှမဟုတ်ရင် page ပါ Facebook တွေပျောက်သွားခဲ့တဲ့အတွက်ကြောင့်အထူး view ဆက်ဖို့လိုအပ်ပါတယ်တကယ်လို့ကျွန်တော် live stream ဘာညာလွှင့်သွားတဲ့အခါမှာတချို့ဒီဈေးအောင်ဈေးဝယ် page လေးတွေသူတို့ live stream လွှင့်ပြီးသွားတဲ့အချိန်မှာသူတို့ရဲ့ live stream လွှင့်တဲ့အခါမှာနောက်ခံတခြင်းလေးတွေဖွင့်တော့ဥစ္စာရှိတယ်အဲ့ဒီနောက်ခံတခြင်းကနေသူတို့စာ cooperative မှာ page quality အဝါဖြစ်သွားခဲ့တဲ့အနည်းဖြစ်သွားခဲ့တဲ့ရှိတဲ့အတွက်ကြောင့်မို့ကျွန်တော် live stream လွှင့်ပြီးသွားမယ်ဆိုရင်လည်းဘာတခြင်းမှမထည့်ဘဲနဲ့ live stream လွှင့်သွားတဲ့ဥစ္စာအကောင်းဆုံးဖြစ်တယ်တကယ်လို့ကျွန်တော်တို့က video ရိုက်ပြီးတင်နေဆိုရင်အဲ့ဒီ video မှာနောက်ခံတခြင်းထည့်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီ Creator Studio တစ်ချက်နှိပ်ပြီးမှအဲ့ထက်မှာ Facebook team နဲ့ပေးထားတဲ့ no copyright song ရှိအဲ့ဒီ song ကိုကျွန်တော် download ဆွဲပြီးဖြည်းဖြည်းလုပ်ထည့်ပြီးသွားမယ်ဆိုရင်တော့ 100% copyright looking ပါတယ်အဲ့အတွက်ကျွန်တော် no copyright song ဘယ်က download ဆွဲရတယ်ဆိုပြီးမှကျွန်တော်တစ်ချက်ယူတော့ပြရအောင်အဲ့အတွက်ကျွန်တော်ဒီဥစ္စာ tab အသစ်ကျွန်တော်ခေါ်လိုက်ပြီ tab အသစ်ခေါ်လိုက်ပြီဆိုကျွန်တော်ဒီဥစ္စာနည်းနည်းအောက်ဆင်းလာမယ်ကျွန်တော်ဒီမှာ creativity tool ရှိဒါလေးကျွန်တော်တစ်ချက်နေမယ်ပြီးလို့ရှိရင်ဒီမှာ song collection ရှိဒါလေးတစ်ချက်နေတော့မယ်Okay ဒါလေးနေပြီဆိုကျွန်တော်ဒီမှာဆိုရင်တခြင်းနဲ့အများကြီးရှိကျွန်တော်ဒီထက်တခြင်းလေးကျွန်တော်ကြိုက်တဲ့တခြင်းကျွန်တော် download ဆွဲမှာကျွန်တော်တို့ရဲ့ video နောက်ကတခြင်းထည့်ပြီးသွားလို့ရတယ်အဲ့ဒါဆိုရင်တော့ copyright မလာပါဘူးဒါပေမဲ့ဒီက download ဆွဲတဲ့တခြင်းတွေကိုကျွန်တော် YouTube channel မှာသွားပြီးတင်မှာဆိုရင်တော့ YouTube channel အတွက် issue ဖြစ်နေတယ် YouTube channel က no copyright song လေး download ဆွဲပြီးမှ page မှာလာပြီးတင်မှာဆိုရင်တော့ page အတွက် issue effect ဖြစ်စေတယ် Facebook page နဲ့ YouTube channel နဲ့သူတို့က video တင်ပြီး page ချာ platform တူတဲ့အတွက်ကြောင့်မို့သူတို့ကနှစ်ခုရံပက်ဖြစ်တဲ့အတွက်မို့ကျွန်တော် Facebook page address ဆိုရင် Facebook page အတွက်အားလုံးတည်တံ့ချပေးထားဥစ္စာရှိတယ် YouTube channel address ဆိုရင်တော့ YouTube channel အတွက်တည်တံ့ချပေးထားရှိတဲ့အတွက်ကြောင့်မို့နှစ်ခုကို misuse လုပ်လို့မရပါဘူးခင်ဗျာနော် Okay ဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုကျွန်တော်ဒီဥစ္စာဘယ်လို request တွေပြီးတင်သွားရမလဲဆိုပြီးအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြောပြပေးမယ်ဒီ page ကကျွန်တော် service အပ်ထားတဲ့တစ်ပတ်ကျော်နှစ်ပတ်လောက်ရှိပြီဒီ page ကိုကျွန်တော်အားလုံးအသေးစိတ်စစ်ဆေးပြီးမှအမှန်နဲ့ပတ်သက်ပြီးအားလုံး fresh ပြီးမှဒီ page owner ကိုလည်းရှင်းဆက်ပြီးမှဘယ်လို content မျိုးတင်သွားရမလဲဘယ်လိုအလုပ်လုပ်သွားရမလဲဆိုမှအားလုံးအသေးစိတ်ပြောပြချင်မယ်ဒီ page owner အားလုံးနားလည်သဘောပေါက်မှာကျွန်တော်ပြောတဲ့အတိုင်းအားလုံး line လာပြီးတင်ထားတဲ့အတွက်ကြောင့်မို့သူရဲ့ page လည်းအားလုံး setup လုပ်ထားပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် copyright ထိထားတဲ့အတွက်ကြောင့်မို့ကျွန်တော်ဒီမှာဆို admin တစ်ချက် manage လုပ်ဖို့လိုတယ်ကျွန်တော်ဒီ page မှာ current တင်နေတဲ့ admin ကို remote လုပ်ပြီးမှ admin အသစ်ခန့်ပြီးမှအဲ့ဒီ admin အသစ်နဲ့ post တွေပဲတင်သွားပေးရမယ်ဒီဥစ္စာနဲ့ပတ်သက်ပြီးဒီ page owner အားလုံးပြောပြချင်မယ်ဒီ page owner အားလုံးနားလဲသဘောပေါက်မှာကျွန်တော်ပြောတဲ့အတိုင်းအားလုံး step လုပ်ထားတဲ့အတွက်ကြောင့်မို့ဒီ page ကိုကျွန်တော် request တွေပြုတင်ဖို့ကျွန်တော်တစ်ချက်ယူသွားလိုက်ပါမယ်အဲ့တော့ကျွန်တော် tab ဖွင့်ထားရှိတဲ့အတွက် tab ထက်ကျွန်တော်တစ်ချက်ယူသွားမယ်ပြီးလို့ရှိရင်ဒီဥစ္စာ copyright တစ်ချိန်ထိထားတဲ့အတွက်ကြောင့်မို့ကျွန်တော်ဒီနေ့ဆင့်သွားမှာ from ကိုနှိပ်ပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေသွားမှာကျွန်တော်ဒီမှာဆိုလို့ရှိရင်သူရဲ့ page နာမည်တစ်ချက်ရေးပြီးထည့်သွားရပါမယ်အဓိကကျွန်တော်တို့ဒီ page ကို request ပြုတင်တာထက်ကျွန်တော် page ကိုတေချာလေး policy အတိုင်းလိုက်နာပြီးမှ tension တက်ရပြီဆိုတော့အဲ့ဒါမှတိုင်းကျွန်တော် request ပြုတင်တာစာပို့ပြီးထိရောက်ပါတယ်အဲ့တော့ကျွန်တော်ဒီမှာ page လုပ်ပြီးထည့်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ email တစ်ခုထည့်ရမယ်နောက်တစ်ခုကျတော့ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင် page ရဲ့ URL link တစ်ချက် copy ပြုမယ်ပြန်သွားမယ်ပြန် page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေ့မှာ affiliate တင်ရမယ့်စာသားကျွန်တော် page လေးရေးပြီးထည့်သွားရပါမယ်ကျွန်တော် page quality ဘာကြောင့်အဝါဖြစ်တော့ခဲ့လဲကျွန်တော် page မှာဘယ်လို mistake လုပ်ပြီးတော့ခဲ့လဲဆိုတော့အားလုံးကျွန်တော်ပြောပြမယ်နောက်ကျရင်မလုပ်တော့ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ဒီအားလုံးရေးပြီးထားတာတယ်
ဒီမှာဆိုတော့ this was the first and original content ကိုကျွန်တော်တို့ဒီ copy content တင်ပြီးအတွက်ကြောင့်ကျွန်တော်ပြင်နေဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်အားလုံးဖြတ်ပြီးသွားခဲ့တဲ့အတွက်ကြောင့်အခုဆိုလို့ရှိရင်ကျွန်တော် own image own video ပဲတင်ထားတဲ့အတွက်ကြောင့်ဆိုပြီးပြောပြီးမှကျွန်တော်ဒီမှာ page URL link ထည့်မယ်ပြီးရင်ဒီဥစ္စာအားလုံး copy ကူးမယ်ပြီးလို့ရှိရင်ကျွန်တော် page လို့ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page quality အဝိုင်းထည့်တော့ screenshot ထည့်ရမယ်ကျွန်တော်ဆွဲထားပြီးသားရှိတဲ့အတွက်ကျွန်တော်တခါတည်းဒီတော့မှထည့်လိုက်ပါမယ်ပြီးပြီဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက်ထည့်ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်တော့နာမည်တစ်ချက်ထည့်မယ်ပြီးရင်ဆို send ဆိုပြီးနေလိုက်ပါမယ်ဒီ step ပြီးတော့ခဲ့ပြီဆိုရင်နောက်တစ် step တစ်ခုကျွန်တော် request ပြီးတော့ပြီးတင်ရပါမယ်ကျွန်တော်ဒီ page quality အဝိုင်းဖြစ်တော့ခဲ့ပြီ copyright ထိတော့ခဲ့ပြီဆိုအနည်းဆုံး3နေရာနဲ့ request ပြီးတင်ရမယ်အဲ့ဒါမှတည်း reach တွေပဲထိရဖို့တော့တယ်အခုနောက်ပိုင်းကျတော့ကျွန်တော်ဒီကဘာကြီးကက်ယောဂအတွက်ကြောင့်မို့အိမ်တော့တစ်ချိန်နဲ့ပို့ရင်အခုနောက်ပိုင်းကျတော့ Facebook team မှာ auto system နဲ့တော့တဲ့အတွက်ကြောင့်မို့အနည်းဆုံးကျွန်တော်တို့3ချိန်တော့တင်ပြရတဲ့အတွက်ကြောင့်မို့ကျွန်တော်3ချိန်တင်ပြပြီးတော့ပါမယ်ဒီ step ပထမ step တစ်ခုပြီးတော့ခဲ့ဆိုဒုတိယ step တစ်ချက်လာမယ်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ link ကိုကျွန်တော်တစ်ချက်ပြန် copy ကူးမယ်ပြီးလို့ရှိရင်ဒီမှာလာမယ် page လုပ်မယ်ပြီးလို့ရှိရင်အခုနောက်တော့ကျွန်တော်အခုနောက်တော့ရေးထည့်ဒီစာသားဖြစ်တဲ့အခုတစ်ခေါက်မှာတော့ကျွန်တော်ဒီစာသားရေးပြီးထည့်သွားရပါမယ်ဒီဥစ္စာလည်းအားလုံးကျွန်တော် page ကိုစစ်သေးပြီးမှရေးပြီးထည့်သွားရအားလုံးစာသားချင်းတူလို့မရပါဘူးเนาะပြီးလို့ရှိရင် page လုပ်မယ်အခုနောက်တော့ page quality အဝိုင်းဖြစ်တော့ပြန်တစ်ချက်ယူမယ်ထည့်မယ်Okay this step အားလုံးလုပ်ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ့ send ဆိုပြီးပို့လို့ရှိရင်ဒါလည်း Facebook team reviewer 100% ရတော့ခဲ့ပြီ Okay ကျွန်တော်နောက်ဆုံး step တစ်ခုကျွန်တော်ပေါ်လိုက်ပါမယ်ဒီ subject နေရာမှာကျွန်တော်ခုနကတော့ page quality ပြန်သွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ community standard violation ဆိုတော့ကျွန်တော် check copy ကူးလိုက်ပါမယ်နောက်တစ်ခုကျကျွန်တော်ဒီမှာတော့ဒီစာသားပြန်ထည့်တော့ခုနကတော့ first ကျွန်တော်ပို့တဲ့စာသားလေးပေါ့နော်Okay ကျွန်တော်ထည့်လို့ပြီးတော့ခဲ့ပြီဆိုကျွန်တော်ဒီကနေ့ send ဆိုတော့ပို့လိုက်ပါမယ် Okay ဒီဥစ္စာလည်း from submit successfully ဒီဥစ္စာကျွန်တော်ပြီးတော့ခဲ့ပြီဆိုလို့ရှိရင်တော့တကယ်လို့ကျွန်တော်ဒီလောက်ပို့လို့မှအဆင်မပြေသေးဘူးလို့ကျွန်တော်စိတ်ထဲမှာခံစားလို့ရှိရင်ကျွန်တော်ဒီ upper တစ်ဆင့်ပေါ်မှာ business health center ဆိုပြီးကျွန်တော် Facebook team လက်ချက်ထင်တော်ရတယ်အဲ့ဒီလက်ချက်ထင်တော့အရန်ကြတာပေါ့နော်အရှိဗီဒီယိုမှာကျွန်တော်အများကြီးကျွန်တော်ပြောပြရှင်းပြအောင်ဆိုရှိရလက်ချက်ထင်ဖို့တဲ့ပတ်သက်ပြီးအသေးစိတ် detail နဲ့ကျွန်တော်ပြောပြရှင်းပြထားအောင်ဆိုရှိအဲ့ဒါတစ်ချက်တွားကြည့်နိုင်ပါတယ်အခုဆိုရင်ကျွန်တော်ဒီဥစ္စာအားလုံး request ပြီးတင်လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ဒီ page မှာ save ဆက်ပြီးမှ content လေးတွေပုံမှန်လေးတင်တော့မယ်ဆိုလို့ရှိရင်ဒီ page ကပြန်ပြီးအဆင်ပြေလာမယ်တကယ်လို့ကျွန်တော်ဒီ request ပြီးတင်လို့ပြီးတော့ခဲ့လို့ဆက်လက်ပြီးအမားလို့ဒီမှာဆက်လက်ပြီးအမား content တင်နေမှာဆိုတော့ page အတွက် issue effect ဖြစ်စေပါတယ်ဒါပေမဲ့ဒီ page ကတော့ဒီ video တင်တဲ့ဥစ္စာအားလုံး original video ဖြစ်တဲ့နောက်ကတချင်းမှာ copyright တပုတ်ပဲထိထားတဲ့အတွက်ကြောင့် channel အပုတ်တွေပါအားလုံး system ပြီးမှနောက်ကတချင်းထည့်တော့အဆန်အားလုံးဖြတ်ပြီးမှကျွန်တော်ဒီ Facebook page creator studio တချင်းတွေပဲ download ဆွဲပြီးမှဘာ copyright မှမရှိတော့တဲ့အတွက်ကြောင့်အားလုံးအဆင်ပြေလာခဲ့ပြီးလို့ရှိရင်ဒီ page က page quality အဝိုင်းဖြစ်ဖြစ်ချင်းကျွန်တော် service အတွက်ကြောင့်သူရဲ့ page reach တွေပါအားလုံးကောင်းနေတယ်အားလုံးဆက်လက်ပြီးထိန်းထားလို့ရတာပေါ့နော်အခုဆိုရင် shift ပြီးမှဒီ page က reach တွေပို့ပြီးကောင်းလာမယ်ပြီးလို့ရှိရင် page quality အနေနဲ့လည်းရက်အနေငယ်ဆိုပြတော့ဖြစ်ပါပေါ့နော် Okay ဒီနေ့ဒီ video ဒီလောက်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမိတဲ့ page မှာဖြစ်စေ account မှာဖြစ်စေ issue တခုကြုံတွေ့လာခဲ့တဲ့ဆိုရင်အပေါ် Viber နံပါတ်တစ်ဆင့်ကျွန်တော် contact လုပ်မှမြင်မြောက်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်